အားလုံးပဲမင်္ဂလာပါဒီနေ့ YouTube channel ကနေပြီးတော့ subscribe ပါတယ်ချိုးစားပါတယ်အားလုံးပဲမင်္ဂလာပါဒီတစ်ခါမှာတော့ဆရာတာရုရေးသားထားတဲ့တာရုလူဝဝတဲ့ဆိုတဲ့စာအုပ်ထဲကနေမဆင်သုံးဖြစ်တဲ့အာဇာနည်သူရဲကောင်းတဲ့ဆိုတဲ့စာစုလေးကိုဖတ်ကြားတင်ဆက်ပေးပါရစေအာဇာနည်သူရဲကောင်းတဲ့နေချက်ခစ်လွတ်လပ်ရေးတိုက်ပွဲကဏ္ဍတရဲ့အဖြစ်ကျောင်းသားများအတွင်းဝင်ရုံးကိုဝိုင်းဝန်းပိတ်ဆို့ဆန္ဒပြရာတွင်နေချက်လက်ပါစီများ၏ရိုင်းနှက်ဖယ်ရှားခြင်းခံကြရရမှဘုံကျော်ကြဆုံးခဲ့ရသည်ကိုအကြောင်းပြု၍ထိုစဉ်ကဒေါက်တာဘမော်အစိုးရအဖွဲ့၏ဝန်ကြီးတစ်ပါးဖြစ်သူဥပုကမကြည်နဲ့ကံကွက်ဆန္ဒပြသောအဖြစ်ဒေါက်တာဘမော်အစိုးရအဖွဲ့ဝန်ကြီးရာထူးမှနှုတ်ထွက်လာ၏ဤသည်ကိုမြန်မာနိုင်ငံလုံးဆိုင်ရာဌာနချုပ်ဒုဗမာအစည်းအရုံးကကြေညာချက်တရက်ထုတ်ပြန်လိုက်ပြီးထိုဝန်ကြီးဥပုအားရဲရဲတောက်စိတ်သက်ဖြင့်ဝန်ကြီးရာထူးမှနှုတ်ထွက်မှုအတွက်အာဇာနည်သူရဲကောင်းကြီးဟုချီးကျူးဂုဏ်ပြုလိုက်၏ထိုကိစ္စကိုတာတို့အလဲပိုင်းဒုဗမာအစည်းအရုံးကလည်းတပြိုင်နက်လူပင်ဆုံးဖြတ်ချက်တစ်ခုချမှတ်ကာသတင်းစာတိုင်များသို့ရောဌာနချုပ်ဒုဗမာအစည်းအရုံးတို့ပါဖြန့်ဝေပေးပို့လိုက်၏ရန်ကုန်အလဲပိုင်းတာတို့ဆုံးဖြတ်ကြေညာချက်မှာဌာနချုပ်နှင့်ဖြောင်းဖြောင်းကြီးဆန့်ကျင်နေ၏ငါတို့ဗမာနိုင်ငံ၏သားကောင်းရတနာတူဖြစ်သောဘုံကျော်သည်ငါတို့တိုင်းပြည်နှင့်လူမျိုးလွတ်လပ်မှုအတွက်ဆန္ဒပြရင်းပြည်တိရှနေချက်သမားလက်ပါစီတို့၏ရက်ဆက်မှုဖြင့်ကြာဆုံးတော့ရရှာသောကြောင့်ငါတို့တွေသည်ပူဆွေးတန်တယူကျုံမရရှိနေကြရသည်ယင်းအခိုက်အတန့်တွင်ဒေါက်တာဘမော်အစိုးရအဖွဲ့ဝင်ဝန်ကြီးတဦးဖြစ်သူဥပုကဘုံအောင်ကျော်အတွက်ရင်ထုမနာဖြစ်ရလေဟန်ဝမ်းနဲ့တောက်ကသောအဖြစ်အစိုးရအဖွဲ့မှနှုတ်ထွက်ကြောင်းကြေညာတော်လဲငါတို့သည်မချီးကျူးနိုင်ဝေဖန်ခြင်းလည်းမပြုလိုသည်ရင်းဝင်ကြီးဟောင်းဥပုသည်သူ၏နိုင်ငံရေးတစ်လျှောက်လုံး၌ယာရုသည်ပထမယာရုသည်ဒုတိယယာရုသည်တတိယဟု၍ယာရုကိုသာအတိတ်ကထားခဲ့သည့်ရာဇဝင်အယယခုလည်းဘုံအောင်ကျော်အားခုတုံးလို့အကြောင်းပြကာပြုတ်ကျလူဆဲဆဲဖြစ်နေသောဒေါက်တာဘမော်အစိုးရနှုတ်ထွက်ရသည်နှင့်နိုင်ရင်ဝင်ရာထူးဝင်ယူပြီးအစိုးရအဖွဲ့ဖွဲ့ရန်ခြေလမ်းပြင်နိုင်ငံရေးကြောက်ွက်ဆင်လာခြင်းဖြစ်လေသလိုဟူသည်တို့ကိုအလေးအနက်စောင့်ကြည့်ရအောင်မည်စသည်ဖြင့်ထိုကြေညာချက်မိတ္တူဌာနချုပ်သို့ရောက်သွားပြီးမကြာမီပင်အခေါ်လွှတ်လိုက်သည်ဖြင့်တာထုလိုက်သွား၏သခင်တန်းထွန်းအလွန်ဒေါပနေသည်ကိုတွေ့ရလျက်သခင်သိမ့်မောင်ကြီးလည်းမျက်နာမကောင်းဖြစ်နေသည်သခင်ထိတ်တင်ကိုတော်ကြီးကမူခရေးပင်ဒုနတ်ရင်နေမရောက်နေသောသခင်အချွတ်နဲ့စကားပြောနေသည်ခမညာဘယ်လိုလုပ်တာလဲဗျကျွန်တော်တို့ကလက်နဲ့ရေးခမညာတို့ကခြေနဲ့ဖြတ်တာဘာကောင်းလဲဟုသခင်တန်းထွန်းကစကားစလေတော့သည်နေစမ်းမအောင်သခင်တန်းထွန်းရဲ့ခမညာပြောတာတွေဘာမှကျွန်တော်နားမလည်ဘူးခမညာဘာဆိုလိုတာလဲခြေနဲ့ဖြတ်တယ်ဆိုတာဟုတာတို့ကမေးလိုက်မှသူတို့ဌာနချုပ်၏ကြေညာချက်မိတ္တူကိုထုတ်ပြ၏အထက်ပါအတိုင်းဥပုအားအာဇာနည်သူရဲကောင်းကြီးအဖြစ်ဂုဏ်ပြုထားသည်ကိုတွေ့ရသောကြောင့်အဲ့ဒါတော့ကျွန်တော်လည်းမသိဘူးမတော်တဆဖြစ်သွားရတာဘယ်နဲ့လုံးမလဲထိုအခိုက်တွင်သခင်မြတ်နဲ့သခင်ဘိုးလောမမမိရောက်လာကြ၏ဒါအရေးကြီးကိစ္စပဲတကယ်ဆိုရင်တိုင်းမဲမဲလာပြပါအောင်လားဟာခါတိုင်းလဲကို့အယူဆနဲ့ကိုဆုံးဖြတ်ခဲ့ကြတာပဲမဟုတ်လားဗျလာပြစီခြင်းရင်အစင်အလာဖြစ်အောင်စီကံလေးတစ်ခုတော့လှုပ်ထားပေါ့ဗျဤတွင်မရှင်းမလင်းဖြစ်နေသောသခင်မြတ်ကမေးသည်ဖြင့်အပြန်လန်ပြောပြလိုက်ကြသည့်တွင်သခင်မြတ်မှာတွေ့သွားပြီးမှတို့အဲ့ဒီကျင်ညာချက်နှမျိုးစလုံးသတင်းစာတိုက်တွေပို့ပြကြပြီလားတာရူရောသခင်တန်းထွန်းကပါပို့လိုက်ပြီဖြစ်ကြောင်းပြောရာ
သခင်များကဒီလိုဆိုလဲတခုခုကိုပြန်တောင်းလိုက်ပါလားကောင်းပြီလေကျွန်တော်တို့ကြီးညာချက်ပြန်တောင်းလိုက်မယ်ဟာသခင်ဖေတန်းတို့ကြီးညာချက်ကပိုကောင်းနေတာပဲကျုပ်တို့တော့ကြိုက်တယ်သခင်တန်းထွန်းတို့ကတော့ဘာလို့တိတ်ရှေ့လောကြီးတယ်ဒီနေ့ဆဲလိုက်မနှက်ဖန်ထောက်ခံလိုက်နေဟုသခင်ထိတ်တယ်ကိုတော်ကြီးကဝင်ပြောသည်တွင်ဒီမှာဘယ်ဆုံးဖြတ်ချက်မှပြန်မတောင်းနဲ့တော့ရှုံးကြီးနဲ့ကြီးနဲ့တော့ကြသတင်းစာတွေကပါအထင်သေးလာလိမ့်မယ်နောက်ကိုဘာမှထည့်ပေးမှာမဟုတ်တော့ဘူးအားလုံးငြိမ်သွား၏စိတ်လဲအိုက်ကုန်ကြ၏အေးဗျာဒီလိုဆိုလဲနောက်ကိုအယူအဆချင်းမလွဲရအောင်အစည်းအရုံးခွဲတွေကဆုံးဖြတ်ချက်တွေကိုဒီမှာတင်ပြအတည်ပြုချက်ရယူပြီးမှသတင်းစာတိုက်တွေပို့မဖြစ်နိုင်တာပဲဗျာမြိတ်ထဝယ်နေကြီးနာစသည်ကဆုံးဖြတ်ချက်တွေကိုရန်ကုန်ကိုပို့ဌာနချုပ်ကတခါသတင်းစာတိုက်တွေလိုက်ပို့တန်တရားရှည်လာတယ်လွယ်လဲမလွယ်ပါဘူးအေးဗျာခုဖြစ်ရတဲ့ကိစ္စကတိုင်းပြည်တာတယ်နာတယ်ဆိုတဲ့ပြဿနာမဟုတ်ဘူးကိုအချင်းချင်းဘယ်ကြီးညာချက်ကောင်းတယ်မကောင်းဘူးဆိုတဲ့ကိစ္စလိုဖြစ်နေပြီကဲဒီကိစ္စဒီလိုပဲထားလိုက်ကြတော့ဗျာဖြစ်သမျှအကြောင်းပဲနောက်ဒီကအရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုချမယ်ဆိုရင်ရန်ကုန်စီရင်စုကိုအားလုံးခေါ်ပြီးဆွေးနွေးကြရုံရှိတာပဲတယောက်တစ်မျိုးစီထင်မြင်ချက်ပေးကြပြီးနောက်မတင်မကြနဲ့ပင်ထိုကိစ္စထိုမြတ်နဲ့တစခန်းရက်လိုက်ကြရ၏ထို့နောက်များမကြမီမှာပင်ဒေါက်တာဘောက်မော်ပြုတ်ကျသွားပြီးတာတို့စောင့်ကြည့်ခဲ့သောဥပုသေးပင်အမျိုးသားအစိုးရဟူသောအမည်ဖြင့်နိုင်ရင်ဝင်တက်လို့လေတော့သည်ဥပုနှင့်ပတ်သက်၍တာတို့အလဲပိုင်းအစည်းအရုံးနှင့်ဌာနချုပ်တို့ကတိကအောက်ဖြစ်ရသည့်အရေးမှာထိုမြတ်နဲ့မပြီးသေးပဲဥပုအစိုးရမှာရေဘေးလေဘေးပြဿနာနှင့်မကြုံစဘူးရင်ဆိုင်နေရသည့်တွင်တို့မှအစည်းအရုံးဌာနချုပ်ကအဆိုပါရေဘေးလေဘေးနှင့်ပတ်သက်၍ဒုက္ခသည်များအားအစွမ်းကုန်ကူညီရန်အခွန်အတုပ်နှင့်တီးစားကားများလျှော့ပြရန်စသည့်တောင်းဆိုချက်ကြီးညာရန်ပြင်ဆင်နေစေတွင်တာတို့ရန်ကုန်အလဲပိုင်းတို့မှအစည်းအရုံး၏ဆုံးဖြတ်တောင်းဆိုချက်သတင်းစာအသီးသီးတွင်လွှတ်တော်အမတ်များမျိုးချစ်စိတ်ရှိမရှိစမ်းမီလွှတ်တော်အမတ်များ၏နေရွက်နှင့်ခီးစိတ်လှူမီလောရန်ကုန်အလဲပိုင်းတို့မှအစည်းအရုံးဆုံးဖြတ်ချက်ကြောင့်အမတ်များကတိကအစရှိသော6လိုင်းစလုံးအမဲကြီးများဖြင့်ပါလာ၏ထိုစဉ်ကလွှတ်တော်အစည်းအဝေးရှိနေကြဖြစ်လျက်အစည်းအဝေးတက်သောလွှတ်တော်အမတ်တိုင်းခီးစိတ်အပြင်နေရွက်များပါရသောကြောင့်အမတ်များတွင်ပြည်တော်သာသောအချိန်ကာလရသမျှထုံငွေဖြင့်စားကြတောက်ကြအပျော်ကြီးပျော်နေကြသည့်အမတ်ပွဲတော်ဖြစ်လျာတတို့အလဲပိုင်းသခင်များ၏ဆုံးဖြတ်တောင်းဆိုချက်တွင်လယ်သမားအလုပ်သမားဆင်းရဲသားများ၏အကျိုးကိုလိုလားလှပါသည်ချစ်မြတ်နိုးလှပါသည်ဆိုသောကြွေးကြော်သံများဖြင့်အရွေးခံခဲ့ကြသည့်လွှတ်တော်အမတ်အားလုံး၏ခီးစိတ်နှင့်နေရွက်များကိုယခုရေဘေးလေဘေးရန်မငွေအဖြစ်ပေးလူရန်ငါတို့အလေးနဲ့တောင်းဆိုသည်ဟူသောအချက်ကိုအဓိကထား၍အစိုးရကပါတိကျရန်မငွေတရက်ဖွင့်ရန်အပြင်ဝန်ကြီးအဖွဲ့၏လစာငွေ၄ပုံတစ်ပုံပါဝင်လူတန်းရန်စသည်ဖြစ်၏ထိုအလဲပိုင်းအစည်းအရုံးစုပ်ပိတ်ချက်များထင်ရှားရှားနှင့်ဟိုးလေးကြော်ပါလာသောအခါဌာနချုပ်၏ကြေညာချက်များကိုသတင်းစာတိုင်းများသို့မပို့ဘဲထားလိုက်ကြောင်းသိရယုံသာမကအလဲပိုင်းအစည်းအရုံးကိုပင်ဌာနချုပ်ကမကြည်မလဲဖြစ်သွားသည်ဟုကြားသိရ၏စင်စစ်ဤဒီမှာမဖြစ်တဲ့မဖြစ်ထိုက်ညိုလဲမညိုညင်တိုင်းစစ်တပ်ရာတွင်ရန်သူနယ်မြေကိုပို၍သိမ်းပိုက်ရရှိသောအောင်နိုင်သောတပ်ကိုအချင်းချင်းမကြည်ချမ်းသလိုဖြစ်နေကြသည်နောက်ပိုင်းတွင်ကတာရုရှင်းပြလိုက်သဖြင့်ပြည်လေသွားကြသည်ယင်အထက်ပါဆုံးဖြတ်ချက်သည်တင်းနေတဲ့သတင်းစာတွင်ပါယုံနှင့်ရက်မသွားသေးပဲခေါင်းကြီးပိုင်းမှလည်းသတင်းစာများကဖိရေးကြသည်ဆောင်းမရှင်များကလည်းတက်ညီလက်ညီထောက်ခံရေးသားကြသည်သာမကကာတွန်းဥဟိန်ဆွန်းကပင်မနေနိုင်တော့ပဲမြမအလင်းတွင်ကာတွန်းတရက်ထရေးလေတော့၏ရှေတကုံဖျားတွင်လွတ်တော်အမတ်တူဖျားရှိခိုးရင်ဤကောင်းမှု
ရေလူရသောအကျိုးခံအားကြောင့်ဘဝအစတိုင်ရေဘေးလေဘေးဆိုသည်များကိုနာမလေးသံပင်မကြားပါရစေနဲ့ဖျားဟုဆုတောင်းရတွင်အနည်းတွင်ရက်နေသူတို့ကအော်အမှန်မင်းကဒီဒုက္ခတွေအတွက်ရင်တုမနာဖြစ်နေတယ်ထင်ပါရဲ့ဟုမေးလိုက်သည်ကိုအမှန်မင်းကဒီမှာကြောက်ရမဲ့နေရတဲ့ခီးစိတ်တွေလူရတော့မလို့ဖြစ်နေလို့ဗျသိလားဟူ၏သို့တော်ဤသို့တော်ကပေါ့သေးသေးသို့တော်မဟုတ်ထိုရေဘေးလေဘေးအတွက်မြည်သည့်လွတ်တော်အမတ်ကမြလှူသည်ဟုမကြားသိလိုက်ရပါဗျာသာဓုအလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ